Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ကျွန်တော် add account disable ဖြစ်တဲ့အစား register ဖြစ်တဲ့အစားဘယ်လိုမျိုး request debut တင်ပြီးသွားရမလဲ request debut မတင်ခင်သူ့ရဲ့အရှိမဘယ်လို process တွေလုပ်ပြီးသွားရမလဲဆိုပြီးဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်တချို့သူတွေကနားမလည်ပဲနဲ့ဒီလိုမျိုး add account disable ဖြစ်တဲ့ခဲ့တဲ့ register ဖြစ်တဲ့ခဲ့တဲ့ဆိုရင်တခါတည်း request debut သွားပြီးတင်တဲ့ခါမှာသူတို့ရဲ့ add account ကပြန်မကောင်းလာပဲနဲ့ permanent register finalization ဒါမှမဟုတ် ID field ဖြစ်တဲ့ခဲ့တဲ့အတွက်ကြောင့်အဲ့ဒီပြဿနာမလာအောင်နည်းစနစ်ကြမှန်ကဘယ်လို request debut တင်ပြီးသွားရမလဲဆိုပြီးဒီဗီဒီယိုမှာအားလုံး detail လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်။အရင်ဆုံးကျွန်တော်ဒီမှာ request debut တင်ထားမယ်ဆိုအရင်ဆုံးကျွန်တော် personal account ID တင်ထားလိုက်မတင်ထားလိုက်ဆိုကျွန်တော်တစ်ချက်တော့ check out လုပ်ရပါမယ်။အဲ့တော့ကျွန်တော်သူ့ရဲ့ page home တစ်ချက်သွားမယ်။အဲ့တော့ကျွန်တော်သူ့ရဲ့ Facebook account ကျွန်တော်တစ်ချက်သွားလိုက်ပါမယ်။ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာတစ်ချက်သွားနေပြီ။တကယ်လို့ ID မတင်ထားဘူးဆိုရင်ကျွန်တော်တစ်ချက် ID သွားပြီးတင်ရပါမယ်အရင်ဆုံး။ Okay ကျွန်တော်ဒီပုံစံပေါ်လာခဲ့ပြီဆိုရင်ကျွန်တော်ဒီဘက်မှာဆိုရင်ဒီ view ကိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်။ Okay ကျွန်တော် view ကိုနေပြီးသွားမယ်ဆိုရင်ကျွန်တော်ဒီမှာတစ်ချက်ချင်းမှာဆို ID မတင်ထားသေးတဲ့အတွက်ကျွန်တော်အရင်ဆုံးကျွန်တော်ဒီနေရာမှာ ID တင်မယ်။တကယ်လို့ကျွန်တော်တို့ကဒီနေရာမှာ ID မတင်ဘဲနဲ့ကျွန်တော်ဒီ add account disable ဖြစ်တဲ့နေရာမှာ request debut တော့ပြီးတင်လိုက်တယ်ဒါမှမဟုတ် ID ဘာညာတော့ပြီးတင်လိုက်တဲ့ဆိုရင်တော့ကျွန်တော်တို့ add account ကို100မှာ 100% permanently register ဖြစ်တော့ခဲ့မယ် ID field ဖြစ်တော့ခဲ့မယ်များသောအားဖြင့်လူတွေကအဲ့လိုမျိုးလုပ်တဲ့အတွက်ကျွန်တော်တို့ရဲ့ add account ရဲ့ရှုံးမှုတွေများတော့ခဲ့တယ် permanently register ဖြစ်တော့ခဲ့မယ်နော်တကယ်လို့ permanently register ဖြစ်တော့ခဲ့အရင်ပြုပြန်ခက်ခဲ့တဲ့အတွက်ကြောင့်ဒီ setup ကိုတရားရေးလိုက်နိုင်ပြီးတော့မယ်ဆိုလို့ရှိရင်တော့2ရက်3ရက်အတွင်းအားလုံးပြန် S setup ဖြစ်တော့ခဲ့မှာပေါ့အဲ့တော့ကျွန်တော်သူ့ရဲ့ personal account တစ်ချက်ပါမယ်ဒီနေ့အဲ့တော့ကျွန်တော်ဒီနေ့တစ်ချက် ID တင်လိုက်ပါမယ် ID တင်လို့ပြီးတော့ခဲ့လို့ဒီနေ့မှာ green tick မှာပြပြီးဆိုမယ်အဲ့မှာကျွန်တော်ဒီမှာ request debut တော့ပြီးတင်မှာအတွက်ကျွန်တော်အဲ့ဒီ process ကျွန်တော်မြန်မြန်ဆန်ဆန်ကျွန်တော်တစ်ချက်လုပ်တော့မယ်အဲ့တော့ကျွန်တော်ဒီမှာ get start တစ်ချက်နေတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးဥစ္စာကျွန်တော်တစ်ချက်ရွေးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော် country ကိုရွေးခတဲ့အတွက်ကျွန်တော်တို့ကဒီမြန်မာနိုင်ငံက passport စာအုပ်ဖြစ်ဖြစ်ဒါမှမဟုတ် ID card တစ်ခုခုနဲ့ကျွန်တော် ID တင်မဲ့အတွက်ကျွန်တော်မြန်မာနိုင်ငံတစ်ချက်ရွေးပြီးသွားမယ်ပြီးလို့ရှိရင် get start တစ်ချက်နေမယ်ပြီးလို့ရှိရင် yes continue တစ်ချက်သွားမယ်ပြီးလို့ရှိရင်တကယ်လို့ကျွန်တော်တို့ကဒီဖုန်းနဲ့တောင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီအောက်ကစားတစ်ချက်နေပြီးတောင်းလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ laptop desktop တောင်းမယ်ဆိုအပေါ်စားတစ်ချက်နေပြီး next တစ်ချက်တောင်းလို့ရတယ်ပြီးလို့ရှိရင်ကျွန်တော်ထိုဒီ၎င်းပါပဲကျွန်တော်ဒီအောက်ကတစ်ချက်ရွေးမှ next တော့မယ်တကယ်လို့ဖုန်းနဲ့ဆိုရင်အပေါ်ဥစားတစ်ချက်ရွေးပြီးသွားရပါမယ် Okay ကျွန်တော်ဒီပုံစံဖြစ်လိုက်ခဲ့ပြီဆိုကျွန်တော်ဒီမှာအများကြီးရှိတယ်ကျွန်တော် ID တင်လို့ရတဲ့ဥစားလေး passport ရှိမယ် drive license ရှိမယ် national ID card ဆိုကျွန်တော်ဒီမှတ်ပုံနေတဲ့ ID တင်လို့ရမယ်ပြီးလို့ရှိရင် verification နဲ့ပါညာအလုံးတင်လို့ရတယ်အဲ့တော့ကျွန်တော်အကောင်းဆုံးကတော့ drive license နဲ့ passport စာအုပ်ဒါမှမဟုတ်ကျွန်တော် ID နဲ့တင်တာဆိုအလွယ်ကူဆုံးဖြစ်တဲ့အတွက်ကျွန်တော် drive license ကျွန်တော်တစ်ချက်ပါမယ်ပြီးလို့ရှိရင် next တစ်ချက်ပါမယ် next တစ်ချက်ပါမယ်ဆိုရင်ကျွန်တော်ဒီနေ့မှာ ID တင်ဖို့ဆိုလို့ရှိရင်ကျွန်တော်ဒီ ID တင်တဲ့ site က1500အမြောက်1000 site ဖြစ်မှရမယ်တကယ်လို့ကျွန်တော်ဒီမှာတစ်ခု page လုပ်ပြီးထည့်သွားကြည့်မှာပါအစမ်းတက်အနေနဲ့ကျွန်တော်ဒီပုံလေးကျွန်တော်တစ်ချက်ထည့်သွားကြည့်လိုက်မယ်ဒီပုံလေးကျွန်တော်တစ်ချက်ထည့်ကြည့်ကျွန်တော်ဒီမှာဆိုထည့်လို့မရဘူးကျွန်တော်ထည့်ဖို့ဆိုရင်1500အမြောက်1000 site ပဲထည့်သွားမယ်အတွက်ကျွန်တော်အဲ့တော့ကျွန်တော်ဒီမှာ1500အမြောက်1000 site ပဲရွေးပြီးထည့်ရမယ်အတွက်ကျွန်တော်1500အမြောက်1000 site ကျွန်တော်ဒီမှာလုပ်ပြီးသားရှိတဲ့အတွက်ကျွန်တော်ဒီ user တစ်ချက်ကျွန်တော် download ဆွဲလိုက်ပါမယ်တကယ်လို့လူကြီးမျိုးဖုန်းနဲ့ဖြစ်ဖြစ်ကျွန်တော်ဒီ laptop နဲ့ဖြစ်ဖြစ်လောက်သွားမယ်ဆိုလို့ရင်ဖုန်းနဲ့ဆိုရင်ကျွန်တော်ဒီ application အများကြီးရှိရကျွန်တော်ဒီ edit လုပ်မှတစ်ချက်ထည့်သွားလို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီ ID တင်တဲ့ခါမှာတက်ပုံရိုက်မယ်ဆိုရင်နောက်ခံပြောင်းပေါ်မှာတင်ပြီးမှကျွန်တော်ဖုန်းအလင်းအေးရောင်ပါလို့မရဘူးပြီးလို့ရှိရင်ကျွန်တော် ID ကိုတက်ပုံရိုက်မယ်ဆိုကျွန်တော်ဒီ down လေးခုစလုံးပါပြီးမှနောက်ခံ color လေးနဲ့နည်းနည်းပါမှအဆင်ပြေလုံးဝဒုံးတီးကျွန်တော်သွားပြီးတင်မယ်ဆိုလဲဟိုဘက်က approve မလုပ်တဲ့အတွက်ကျွန်တော်ဒီ process အတိုင်းလုပ်ပြီးတော့သွားရပါမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်ပြီးမှအခုန download ဆွဲတဲ့ဥစ္စာဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ် Okay ကျွန်တော်ဒီမှာ1500အမြောက်1000 site လုပ်ပြီးထည့်ပြီးတော့ခဲ့ပြီးကျွန်တော်က submit ဆိုပြီးနေပြီးတော့မယ်တကယ်လို့အသေးစိတ်သိချင်တယ်ဆိုရင်ကျွန်တော်ဒီကတစ်ချက်နှိပ်ပြီးသွားရပါမယ်ကျွန်တော်တို့ ID ဘယ်လိုတင်ပြီးသွားရပါမယ် ID ပုံမှာတကယ်လို့အမိုက်ပေးနေတဲ့ဒါမှမဟုတ်ရင်ကျွန်တော်ဒီဖုန်းအလေးရောင်အေးရောင်ပါနေဆိုရင်လုံးဝမရပါဘူးနောက်ခံ color ပြောင်းပုံမှာတင်ပြီး blank color မှာဖြစ်မှတိုင်းရတဲ့အတွက်ကြောင့်ကျွန်တော်အားလုံး complete လုပ်တဲ့အတွက်ကြောင့် submit ဆိုနေလိုက်ပါမယ် Okay ကျွန်တော် submit နေလို့ပြီးတော့ခဲ့ပြီဆိုတော့ကျွန်တော်ဒီမှာဆို informative submit ဆိုမှကျွန်တော်ဒီမှာ submit လုပ်လို့ပြီးတော့ခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးသူကပြပြတယ်ပြီးလို့ရှိရင်ဒီ observation available ဖြစ်မှလည်းဆိုရင်48နိုင်မှာဆိုသူကအဖြေပြရမှာပေါ့နော်တကယ်လို့ကျွန်တော်လောက်တာမှန်ခဲ့နေဆိုရင်တော့နိုင်နှစ်ပတ်အတွင်းချက်ချင်းသူက approval လုပ်ပေးပါတယ်ကျွန်တော် ID တင်တော့မယ်ဆိုလို့ကျွန်တော် Facebook account အစစ်အမှန်ကန်ဖြစ်ဖို့လို့အစစ်အမှန်ကန်ဆိုကျွန်တော်ဒီကိုယ့်ရဲ့ဓာတ်ပုံကိုယ့်ရဲ့ original ဓာတ်ပုံတင်ထားတဲ့ဒီ Facebook account ဖြစ်ရမယ်အဲ့ဒီပိုင်ရှင်နဲ့ရေမောင်းနဲ့ဒီမှတ်ပုံတင် ID တင်ရမယ်တကယ်လို့ကျွန်တော်အဲ့ဒီ ID အခြား Facebook account မှာတုံးပြီးသွားပြီဆိုရင်ဒီ Facebook account မှာတုံးလို့မရပါဘူးအဲ့အတွက်ကျွန်တော်မတုံးရသေးတဲ့ ID နဲ့ကျွန်တော် ID တင်မှရတာပေါ့နော်တကယ်လို့ password ဆောက်နဲ့တုံးပြီးသွားပြီဆိုရင်ရေမောင်းနဲ့တင်ရမယ်တကယ်လို့ရေမောင်းနဲ့ဆို password ဆောက်တုံးလို့ပြီးတော့ခဲ့ပြီဆိုရင်မှတ်ပုံတင်မှာဒါမှမဟုတ်အခြားသော password ဆောက်ဘာသာလုပ်ပြီးတင်လို့ရတယ်တကယ်လို့ကိုယ်စားမရှိဆိုရင်အခြားတန်ငယ်ချင်းဥစ္စာဒါမှမဟုတ်အခြားမော်နမဥစ္စာတောင်းပြီးမှကျွန်တော်တို့ ID ဘာညာတင်လို့ရတယ်အဲ့ဒီ ID ပိုင်ရှင်ရဲ့ပုံတစ်ပုံတော့ပေါ့တင်ပြီးမှအဲ့ဒါမှကျွန်တော် submit လုပ်ပြီးသွားရပါမယ်ပြီးလို့ရှိရင် ID မှာပါတဲ့နာမည်အတိုင်းတစ်ချက်ပြောင်းပြီးမှ ID မှာပါတဲ့အတိုင်း battery တစ်ချက်ပြောင်းပြီးအဲ့ဒါမှကျွန်တော် submit လုပ်ပြီးသွားရပါမယ် Okay ကျွန်တော်ဒီဥစ္စာတစ်ချက် finish လုပ်လိုက်ပါမယ်ဒီဥစ္စာ submit ဖြစ်လို့ဒီနေ့မှာအစမ်းရဖြစ်သွားခဲ့ပြီဆိုကျွန်တော်ဒီ video ကျွန်တော်တစ်ဆက်တည်းလုပ်ပြီးကျွန်တော်သွားလိုက်ပါမယ်ဒီနေ့မှာဒီ video ခဏရေးထားလိုက်ပါမယ်
Okay ကျွန်တော် case မှာဆိုရင်ဒီမှာ ID on တော့ခဲ့ပါတယ်နော်ဒီမှာအားလုံးအစင်းအောင်ဖြစ်တော့ခဲ့ပါပြီမနေ့ကတော့ကျွန်တော်တင်လိုက်တဲ့ review ပြတယ်အခုတော့ ID အားလုံး on တော့အစင်းအောင်ဖြစ်တော့ခဲ့ပြီဒီမှာ note တစ်ခုကျွန်တော်ပြပေးမယ် note မှာဒီမှာ ID on တော့ခဲ့ပါ Okay ကျွန်တော်ဒီ case ID on တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ add account မှာကျွန်တော်တို့ request review တော့ပြီးလုပ်မယ် ID တော့ပြီးတင်မယ်အဲ့အတွက်ကျွန်တော်ဒီဥစ္စာ request review တော့ပြီးနေလိုက်ပါမယ်ကျွန်တော်ထပ်ပြီးပြောလိုက်ပါမယ်ကျွန်တော် personal account ID မတင်ပါနဲ့ request review တော့ပြီးနေကျွန်တော် page ကျွန်တော် account က permanently register ဖြစ်မယ် ID လေးဖြစ်မယ်တကယ်လို့ကျွန်တော်တို့ဒီနေ့ any review ပြတဲ့ချိန်မှာလည်းကျွန်တော်ဒီနေ့တော့ request review တင်လို့မရပါဘူးကျွန်တော်ဒီပုံစံအစင်းအောင်ပြတော့ခဲ့ပြီဆိုမှလည်းအဲ့ဒါမှကျွန်တော်တို့ဒီ process လုပ်ပြီးတွားရပါမယ်ဒီဥစ္စာတစ်ချက်သတိထားပြီးပါနော်များသောအားဖြင့်အဲ့ဒီအမှားလုပ်တဲ့အတွက်ကြောင့်မို့သူတို့ရဲ့ add account က permanently registered ဘာမှမဟုတ် ID field ဖြစ်တော့ခဲ့တာများတယ်ခင်ဗျာနော် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ request review နေသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ get start ကျွန်တော်တစ်ချက်နေပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီ3 step ဖြစ်ဒီ step 3ခုလုံးကျွန်တော်တို့ complete ဖြစ်အောင်လုပ်ပြီးတွားရပါမယ်အဲ့အတွက်ကျွန်တော်ဒီမှာ ID တော့တင်လိုက်ပါမယ်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော် personal account မှာ ID တင်တဲ့ပုံပဲကျွန်တော်ဒီနေရာလာတင်မယ်ကျွန်တော်ဒီနေရာမှာမှတ်ဖို့နေတဲ့တင်လို့ရှိရင်ကျွန်တော်ဒီနေရာမှာမှတ်ဖို့နေတဲ့တင်တချို့ကျွန်တော်ရှိရသူတို့ဒီနေရာမှာကျတော့မှတ်ဖို့နေတဲ့ ID တင်ပြီးမှ add account မှာကျတော့ရင်မောင်းလာနေတဲ့တော့ပြီးတင်တဲ့ခါမှာလည်း permanently registered ဖြစ်တော့ခဲ့တဲ့အတွက်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး personal account မှာတင်တဲ့ဥစ္စာပဲဒီမှာလာပြီးတင်ရပါမယ်အဲ့ဒါတစ်ချက်သတိထားပြီးပါ okay ပြီးလို့ရှိရင်ကျွန်တော်နည်းနည်း option တော့မှာကျွန်တော်ဒီဥစ္စာနဲ့ ID တင်ပြီးအောင်တဲ့အတွက်ကြောင့်မို့ဒီဥစ္စာတစ်ချက်ရွေးမယ်ပြီးရင် open တော့မယ်ခဏလေးစောင့်ပါနော်ဒီ site ကလည်းဒီ1500အမြောက်1000 site ဖြစ်ပါတယ်အခြား site တွေတော့မရဘူးတကယ်လို့ကျွန်တော်ဖုန်းနဲ့လုပ်တော့မယ်ဆိုအရှိကင်မရာဖွင့်မှတခါတည်းတက်ပုံရိုက်ပြီးဖြစ်တော့ရင်ပဲအဲ့ဒီအရှိကင်မရာရဲ့ပုံရတဲ့ခါမှာလင်းလင်းကြည်ကြည်လေးဖြစ်ပါစေပြီးရင်တက်ပုံလှလှလေးဖြစ်ပါစေနော် okay ပြီးရင်ကျွန်တော်ဒီမှာ continue ဆိုစနေတော့မယ်ခဏလေးစောင့်ပြီးညနေခင်း internet နည်းနည်းလေး routine ဖြစ်နေပါတော့ okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာ continue တစ်ချက်နေတော့မှဆိုကျွန်တော်ဒီမှာဆိုရင်ဒီ add မှာကျွန်တော်တစ်ချက်ဆက်ပြီးတော့မှဆိုလို့ရှိရင်သူရဲ့ add ကဘာမှမလုပ်ဘဲနဲ့သူကဒီ add ID တင်ခိုင်းတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာအပေါ်ဆုံးဥစ္စာ I'm not sure which plus was validation ကျွန်တော်တစ်ချက်ယူတော့မယ်တကယ်လို့ကျွန်တော်တို့ဥစ္စာအခြား reason ကြောင့်ကျွန်တော်ဒီပုံစံဖြစ်တယ်ဆိုရင် add ကိုတစ်ချက်စစ်ပြီးမှ manage လုပ်ပြီးမှကျွန်တော်တခြားဥစ္စာနဲ့ရွေးပြီးမှအကောင်းဆုံးကျွန်တော် another reason တစ်ချက်ရွေးပြီးမှကျွန်တော်တို့ဖြစ်တဲ့ issue ကို mention လုပ်ပြီးတင်သွားရမှာဒီဥစ္စာမှာတော့ I am not sure which was violation ပြီး send နေလိုက်ပါမယ် okay send နေလို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာဆိုလို့ရှိရင်သူကပြောတယ်အခုဆိုလို့ရှိရင်ဒီ maybe take up to 48 hour ပါနော်48နိုင်ကြာမယ်ပြောတယ်48နိုင်တဲ့ပိုကြာတော့ခင်လည်းသတိပြုပါအဲ့ဒီဥစ္စာ permanently registered ဒါမှမဟုတ် ID field ဖြစ်ဖို့များတယ်တချို့ case မှာဆို48နိုင်ကျော်မှ82နိုင်3ရက်4ရက်5ရက်ထိလည်းကြာတယ်ဒါပေမဲ့တပတ်တက်ပို့တော့ခဲ့ရင်နော်အဲ့ဒီဥစ္စာ100မှာ100% ID field ဖြစ်မှာဆိုသတိပြုပြီးပေါ့ကျွန်တော် case မှာတော့ကျွန်တော် teacher လေး setup လုပ်ထားတဲ့အတွက်ကျွန်တော်ဒီဥစ္စာ ID on တော့ခဲ့ပြီဆိုတော့ကျွန်တော်ရဲ့ page ကျွန်တော် channel မှာ live group လုပ်ပြီးကျွန်တော်တစ်ချက်တင်ပြီးတော့အားလုံးအတွက် live group ဖြစ်အောင်ပေါ့နော် okay ပြီးရင်ကျွန်တော် close ဆိုပြီးနေပြီးတော့ကျွန်တော်ဒီပုံနဲ့ဖြစ်မယ်ဒီမှာဆိုရင် December 2020နေတော့ကျွန်တော်တင်လိုက်တယ်ပေါ့နော်ပြီးရင်ဒီဥစ္စာ page upload ဖြစ်မလဲဆိုကျွန်တော်ဒီဥစ္စာအားလုံး live group လုပ်ပြီးကျွန်တော်တင်ပြီးဖြစ်ပါတယ် okay ဒီနေ့ဒီပုံတလောက်ပြီးအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ add account မှာဖြစ်စေဒါမှမဟုတ်ရင် page မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခင်တော့အပေါ် Viber နဲ့မှတစ်စက် contact လုပ်မှမြင်မြုံနိုင်ပါတယ်အခြားသောကိစ္စနဲ့ပတ်သက်မှလည်း online ကိစ္စနဲ့ပတ်သက်မှလည်းအပေါ် Viber နဲ့တစ်စက်ကျွန်တော်လည်းတိုင်ပြီးဆွေးနွေးနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်